America Kent State University ကျွန်တော်ကအနောက်တိုင်းဒီဇိုင်းလေးတွေကိုတော့အခုတော်တော်မှာကျွန်တော်လေးလာပြီးတော့ဒီကောင်းဝင်လေးတွေကိုပေါ့နော်ရက်ကာပက်ဒီဇိုင်းလေးတွေဝက်ဒင်းဒရက်ပုံစံမျိုးလေးတွေကိုကျွန်တော်ကလေးလာပြီးနေပါတယ်ပေါ့အခုလိုဒီမြန်မာပြည်ပြန်ရောက်လာပြီးတော့စူးစမ်းဒီဇိုင်းစကူးမှာကျွန်တော်ဒီမြန်မာဘတ်ချန်ကဒီဇိုင်းလေးတွေမြန်မာရိုးရာဒီဇိုင်းလေးတွေပဲကိုလည်းကျွန်တော်လေးလာနေပါတယ်ခင်ဗျကျွန်တော်
ဒီဒီဇိုင်းကိုလိုချင်တဲ့ဒီဇိုင်းလေးကိုဒီလေးစခန်းကြီးလေးပေါ့နော် ပကဟွန်တက်ဆိုတဲ့ဒစ္စနီပရင်စက်စ်ကနေအင်စပီရေးရှင်းယူထားတာဖြစ်ပါတယ်။သူ့အတွက်ကဆိုရင်တော့ကျွန်တော်ဇက်ကားတွေကနဲ့သူ့ရဲ့ဇက်ဝင်တခြင်း အောက်ဆုံးအလွှာမှာဆိုရင်တော့ကျွန်တော်ဇာအမာအတောင်ကိုရှိတ်တူကောင်းကိုအကားပုံစံလေးပေါ်အောင်ကျွန်တော်အောက်ဆုံးမှာဇာအမာလေးကိုသုံးပေးထားပါတယ်။ပြီးရင်ဒုတိယလေယာမှာဆိုရင်သူ့ရဲ့ main color ပေါ်သွားအောင်ကျွန်တော်စာမျိုးစာသုံးမျိုးသုံးထားပါတယ်ခင်ဗျာ။အဲ့ဒီဒီဇိုင်းနင်းစာကျူလို့ဆွဲတဲ့အချိန်ကနေအခုပြီးစီးသွားတဲ့အချိန်ကြီးဆိုရင်တော့ခမန်းကြီးနှစ်လလောက်တော့ကြာပါတယ်ခင်ဗျာ။ ပိုင်းအောင်ကောင်းဝင်လေးရဆိုရင်တော့ကျွန်တော်ဒါဆီလီဗင်ဘျူတီဆိုတဲ့ဒစ္စနီစကားတွေကအရိုရာဆိုတဲ့ပရင်စက်စ်ကနေအင်စပီရေးရှင်းယူထားတာဖြစ်ပါတယ်ခင်ဗျာ။သူအတွက်ဆိုရင်တော့ကျွန်တော်အင်စပီရေးရှင်းကဘယ်လိုယူလိုက်လဲဆိုတော့စကားရဲ့အပီကန်ဒီနောက်ဆုံးဇဝင်ကမ်းမှာဆိုရင်သူဒီတစ်ပင်စူးတော်ထဲမှာလမ်းလျှောက်ပိတ်နေတဲ့ပုံစံမျိုးလေးအတိုင်းဖြစ်သွားအောင်ကျွန်တော်သူ့ရဲ့
ရာလေးတွေပါပါတော့အောင်အစ်တတော်တွေမှာနှင်းစီပွင့်လေးတွေပါကျွန်တော်ဖွက်ပြီးတော့ချုပ်ထားပါတယ်ခင်ဗျာကြည့်အောင်လေးအတွက်ကဆိုရင်တော့ကျွန်တော်ကချစ်ချစ်ချောကလေးယာမော်ဒယ်လေးအတွက်ကိုကျွန်တော်ဖန်တင်ပေးထားတာဖြစ်ပါတယ်ခင်ဗျာသူဆိုရင်တော့သူရဲ့ inspiration ကတော့ကျွန်တော် Japanese crane ဆိုတဲ့အဲဂျပန်ကဂျိုးဂျာကနေ inspiration ယူထားတာဖြစ်ပါတယ်ခင်ဗျာသူရဲ့ဂျိုးဂျာ inspiration လေးကသူရဲ့ပုံဒီဇိုင်းသူရဲ့တလေးဆန်အကောင်ရဲ့ပုံစံအရ black and white ကလေးဖြစ်ပြီးတော့အဲ့လိုမျိုးဖြူးဖြူးစင်စင်လေးနဲ့လှနေတဲ့ပုံစံလေးတိုင်းကိုကျွန်တော်ဖော်ပြခြင်းနဲ့ဒီလိုဒီဇိုင်းလေးလုပ်ထားတာပါခင်ဗျာသူ့ကိုကြတော့ရိုးရိုးရှင်းရှင်းလေးနဲ့ကာကာလေးတောင်းတောင်းလေးခန္ဓာကိုယ်မှာကက်ကက်ကလေးပုံဖြစ်သွားအောင်သူ့ကိုတော့ brocade ပိတ်စာလေးတုံးပေးထားပြီးတော့အောက်ကနေ mermaid form လေးလုပ်ပေးထားပြီးတော့ဟိုအကယ်၍
လေးတဲ့ပြန်တန်းသွားတဲ့ကြိုးချပုံစံမျိုးလေးပုံပေါ်ပါအောင်ကျွန်တော်အဲ့လိုမျိုးရိုးရိုးပိတ်စာလေးနဲ့ပဲဒီဇိုင်းလေးပေါ်လွင်အောင်ဖန်တီးပေးထားတာဖြစ်ပါတယ် အနေနဲ့ကတော့အိုင်ဒီယာတစ်ခုစပေါ်လာပြီဆိုရင်အရင်ဆုံးဆန်စကက်ချင်းစကြည့်ရဲဆွဲကြည့်ရဲဆန်းအောင်ပေါ့အဲ့ဒါလေးတွေရဲ့ပုံပေါ်လာပြီးတော့ဒီဇိုင်းလေးတွေကိုကျွန်တော်အမြဲတမ်းငြင်းကြဲကြဲနဲ့လေ့လာပြီးတော့သူများနဲ့မတူအောင်ဆန်းအောင်ကိုယ့်ရဲ့ဒီဇိုင်းအနှစ်သာရလေးနဲ့ပါအောင်တော့ကျွန်တော်အဲ့လိုထူးထူးဆန်းဆန်းလေးတွေနဲ့အဲ့လိုမျိုးကောင်းဝင်လှလာလေးနဲ့ဒီဝင်းမ
ပါပြီလို့လဲဆိုတော့ inspiration ကြီးမထင်မှန်ဖ ೇನೆ နေရာတိုင်းကလာနိုင်ပါတယ်အဲ့လို inspiration လေးရလာတာနဲ့ကောင်းတဲ့မှာ idea လေးတစ်ခုပေါ်လာတာပဲဖြစ်ဖြစ်ကံကောင်းရင်တော့နောက်ဆုံးပြီးသွားမဲ့ idea ကောင်းဝင် โอเคအခုလို့တို့ဒီဇိုင်းအစီအစဉ်မှာပါဝင်ခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ပတ်ဒီများမှာလည်းတို့ဒီဇိုင်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြပါလို့ကျွန်တော်ဒီကနေ့တိုက်တွန်းလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ